မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမဦးဆုံးစစ်ကောင်စီနဲ့နေပြည်တော်မှာတွေ့ဆုံခြင်းမရှိဟု TNL ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်အာနာသိန်းစစ်ကောင်စီနဲ့တောင်းတက်မလို့ TNL တို့နေပြည်တော်မှာတွေ့ဆုံသည်ဆိုသည့်သတင်းမဟုတ်မှန်ကြောင်း TNL ခေါင်းဆောင်တို့ကပြောပါရယ် TNL ခေါင်းဆောင်များနေပြည်တော်သို့သွားရောက်၍စစ်ကောင်စီနဲ့လျှို့ဝှက်စွာတွေ့ဆုံနေကြောင်းသတင်းများထွက်ပေါ်နေခြင်းပေါ် TNL ခေါင်းဆောင်တို့အားမေးမြန်းရမှာမရှိပါဟုဇွန်လ18ရက်ညနေမှဖြေကြားပါရယ်အဆိုပါသတင်းထွက်ပေါ်မှုနဲ့ပတ်သက်ပြီးသဘောထားမှတ်ချက်မေးမြန်းရန် TNL ပြောရေးဆိုခွင့်ရှိသူလွေရီဦးထံဆက်သွယ်ထားဆဲဖြစ်ပြီးပြန်ကြားချက်မရသေးပေTNL ဟာ၎င်းရဲ့ညီနောင်မဟာမိတ်များနဲ့တူစစ်ကောင်စီကိုတိုက်ခိုက်သည့်စစ်စင်ရေးကို2023အောက်တိုဘာ28ရက်ကဆောင်ရွက်ခဲ့ရာစစ်ကောင်စီတပ်စခန်80ကျော်နှင့်မြို့ခုနှစ်မြို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါသည်ထို့နောက်တရုတ်ရီကြားဝင်မှုဖြင့်2024ဇန်နဝါရီ17ရက်မှာစစ်ကောင်စီနှင့်ညီနောင်သုံးဖွဲ့ကြားအပြစ်ရက်ဆဲခဲ့ပါသည်ထို့သူအပြစ်ရက်ပြီးနောက်စစ်ကောင်စီဘက်ကအပြစ်ရက်စာချုပ်ကိုချိုးဖောက်သည့်လက်နက်ကြီးပစ်ခတ်မှု၄ကြောင်းတိုက်ခိုက်မှုများဆက်လက်လှုပ်ဆောင်လျက်ရှိကြောင်း TNL ကထုတ်ပြန်ထားပါသည်ဇွန်လ9ရက်နေ့လယ်ပိုင်းကမိုးမိတ်မြို့နယ်ပန်တင်ရွာနှင့်မန်ပိန်ချေးရွာကြားရှိ TNL တက်စကန်ကိုစစ်ကောင်စီကပေါင900ပုံဖြင့်လေးချောင်းတိုက်ခတ်ရာ TNL ရဲဘော်တို့ထိခိုက်ခဲ့ပါသည်စစ်ကောင်စီလုပ်ရက်များကိုစောင့်ကြည့်နေစေဖြစ်ကြောင်းမှတ်တမ်းတင်ထားကြောင်း TNL သတင်းပြန်ကြားရေးဌာနတာဝန်ခံလွေးရီဦးကရခိုင်ကပြောကြားထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အညွန့်ကျိုးနေသောကီလာနာတက်ဤရှမ်းမြောက်မကြေပွဲပင်လဲဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်စစ်ကောင်စီတပ်သည်ဂီလာနာတပ်သားဖြစ်ကြောင်းညီနောင်သုံးဘက်ကတပ်သေးပြခဲ့ပြီးဖြစ်တော်လဲစိတ်မက်မရှိသေးသည့်နေပြည်တော်စစ်ဗိုလ်ချုပ်တို့မှရှမ်းမြောက်ဒေသတွင်မကြေပွဲနှွေးရန်စစ်ပြင်နေပြီဖြစ်ပါသည်တရုတ်ဤကဲ့တင်မှုကြောင့်ညီနောင်သုံးဘက်သိမ့်ပတ်ခြင်းမခံခဲ့ရတဲ့လာရှုမြို့မှာယခုခါစစ်သားအင်အား 9,000 ခန့်စုစည်းထားကောကိုကံဘက်ကိုထိုးစစ်ဆင်ရန်စစ်ကောင်စီပြင်ဆင်နေကြောင်းသတင်းတချို့ကဖော်ပြပါသည်ထို့ပြင်လာရှုတို့ drone အစင်းရည်400ပို့ထားကရုရှား drone ကြွမ်းကျင်သူနဲ့လေ့ကျင့်မှုပြုလုပ်နေကြောင်းသတင်းများအရ10နှစ်ခွန်စစ်စင်ရေးတုန်းကစစ်တပ်အထိနာခဲ့သော drone ကိုတံပြန်အသုံးပြုကယခုအခါရှမ်းမြောက်တိုက်ပွဲများမှာအားဖြည့်တိုက်ရန်ရည်မှန်းထားပုံရပါသည်စစ်ကောင်စီတပ်ကမိုးကုံနဲ့မိုးမိတ်ရှိတအောင်တပ်မတော် TNL တပ်ရှိရာသို့လက်နက်ကြီးဖြင့်ပစ်ပါရဲဇွန်9ရက်မှာမိုးမိတ် TNL တပ်စခန်းသို့စစ်တပ်ကပေါင်900ပုံကျဲချခဲ့ရာ TNL ရဲဘော်3ဦးဒဏ်ရာရရှိခဲ့ပါသည်ဇွန်လ12ရက်မှာလည်းတီဘောမြို့နယ်တွေကတီဘောနဲ့မတူလန်းကိုစစ်တပ်ကကံလန့်ဖြက်မြောင်းဖောက်ကကားနဲ့ဆိုင်ကယ်သွားရွေ့မရအောင်ဖျက်ဆီးပစ်ပြန်ပါသည်ရည်ရွယ်ချက်က TNL သိမ့်ပိုက်ထားတဲ့မြို့များစီသို့ကုန်စည်စည်းစိမ်မှုရပ်တန့်ရန်ဖြစ်ပါသည်2024ခုနှစ်ဇန်နဝါရီလ17ရက်ဇန်နဝါရီ17ရက်ကတရုတ်ဤဖိအားပေးမှုကြောင့်ဖြစ်ပေါ်လာတဲ့ရှမ်းမြောက်ဒေသအပြစ်ခတ်ရစေးရေးဟိုင်ကင်သဘောတူညီချက်ထဲမှာရှမ်းမြောက်ဒေသတွင်ညီနောင်သုံးဘက်သိမ်းပိုက်ထားတဲ့နေရာများကိုစစ်တပ်ကလေကြောင်းနဲ့လက်နက်ကြီးတို့ဖြင့်တိုက်ခိုက်မှုပြုလုပ်သည်ဟုမပြုလုပ်ရဟုဆိုထားခြင်းကြောင့်စစ်ကောင်စီကဟိုင်ကင်သဘောတူညီချက်အားမျက်နှာပြောင်တိုက်ချိုးဖောက်လိုက်ခြင်းပင်ဖြစ်ပါသည်ထို့ပြင်ရှမ်းမြောက်ဒေသစစ်ကောင်စီထိန်းချုပ်ထားသည့်မြို့များရှိခရိုင်ရုံးများမှဌာနဆိုင်ရာပစ္စည်းများကိုသိမ်းဆည်းထားရန်ညွှန်ကြားချက်ရောက်ရှိလာခြင်းလာရှုမြို့ပတ်ဝန်းကျင် DNL တပ်များနေရာယူထားခြင်းနှင့်ဇွန်လ13ရက်မှလာရှုမြို့အဝင်ကားလမ်းမ3ခုမှစစ်တပ်ကကမ်းလှမ်းဖြတ်မြောင်းဖောက်ဖျက်ဆီးခဲ့ခြင်းကတကြောပြန်ရှမ်းမြောက်စစ်ပွဲမကြမီလာမည်မျှော်ဆိုသည့်နမိတ်ပုံများပင်ဖြစ်ပါသည်2023ခုနှစ်အောက်တိုဘာလ28ရက်မှာစတင်ခဲ့သောရှမ်းမြောက်ဒေသစစ်စင်ရေးမှာယာနယ်ချီသောစစ်ကောင်စီတပ်စခန်းများနဲ့မြို့16မြို့ကိုညီနောင်သုံးဘွဲကသိမ်းပိုက်နိုင်ခဲ့ပါတယ်။ညီနောင်သုံးဘွဲရဲ့ထိုးစစ်သည်လာရှိုနာအထိရောက်ရှိလာပြီးမှတရုတ်ဤဖိအားပေါ်မလွန်ဆန်နိုင်ခြင်းကြောင့်အပြစ်ရခဲ့ရခြင်းဖြစ်ပါတယ်။အကယ်၍ဟိုင်ကင်သဘောတူညီချက်သာမထွက်ပေါ်လာခဲ့လျင်လာရှိုမြို့တွင်မကပြင်းဦးလင်မြို့ပါညီနောင်သုံးဘွဲလက်ထိုးအပ်ရပွဲရှိပါတယ်။ဟိုင်ကင်သဘောတူညီချက်ကြောင့် TNL နဲ့ MNDA တို့အနေနဲ့ရှမ်းမြောက်ဒေသသိမ်းပိုက်ထားသောမြို့များကိုလက်နက်ကြီးနဲ့လေကြောင်းရန်ကင်ကင်ဖြင့်အုပ်ချုပ်ရေးလုပ်ငန်းများဆောင်ရွက်နိုင်ပြီးအချက်တကွဲဖြင့်ဟတ်တက်ကွဲခဲ့တဲ့စစ်ကောင်စီတပ်တွေလည်းအားပြန်မွေးကွင်းရခဲ့ပါသည်။အခုတော့စစ်ကောင်စီတပ်ဟာအနာဂတ်မရှိသောဟိုင်ကင်သဘောတူညီချက်ကိုဆွဲဆုပ်ကစစ်ပွဲဆင်ရန်ခက်ကွင်းပြင်နေလိမ့်ပြီးဖြစ်ပါသည်။မကြာမီလာပွဲရှိသည့်စစ်တွင်ရခိုင်ကပြောင်းပြန်စစ်ကောင်စီတပ်ကစတိုက်မည်ဟုထင်ရပါသည်စစ်တပ်ကကြိုတင်ပြင်ဆင်မှုရှိစွာဖြင့်စတင်မည်ဖြစ်၍တကြောပြန်ဤတန်းမှာရခိုင်လိုဖျူဖျဲဖြစ်နိုင်ခြေနေပင်မည်
Topin, Manila Yen Tio Duty and Meet Down Banga, Sipwaya Kayam, Mapinidalo, Samyang Mam, Yenachin, Sain, Chisa, Pauby, Sawaga, Mapio Machin, Sikayame, Kane, Tesho Maga, Mandali, T. Padon, I may, Sikonsi, Jotin, Dressa, Tami Pi, Nango Nayami, who lay Sibu Joto, Ake Tamati, Zawari. Dodo, Mandake, Tayati, Sitam Yamamu, and you, Jovita. Onze came to me up your body, toes out the job yen need and sama, shake home piece or toes in me sit a go, down can tie like Nile, may online tatam yama, sing lama pia tina dine, a pit thanks our own yama di jawari, may online simatai tepe, gajo lone man, nang at the washi, shongji, shong em yaga, tati, pialia shibari, kilana tati, taiweko than uja dine, people that chong ni jazali, taka de lili, mini yam yap your body. The same nickels is a yedi, new tolan yedre. อาเปียนลาเรชิงฮงพิเกตโลมะจามีลาเปชิติเชมยอกไตเวโกตอลัยอีอาซูโลอไนไตไนเกเลยปูโมอชิงพิเตชีโตไลเตยะพิลามีมาอีแกนဖြစ်ပါတယ်ဆလတ်တင်ဆက်ပေးမဲ့တရင်ကတော့မြောက်ရီကော့ဂရိတ်လမ်းဟောင်းဘက်ကိုစစ်ကောင်စီကတာဝေးပြစ်လက်နက်ကြီးတွေနဲ့ရှမ်းတမ်းပစ်ခတ်ခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ် ကရင်မြောင်ရီလမ်းဟောင်းဘက်ကိုစစ်ကောင်စီတပ်ကတာဝေးပြစ်လက်နက်ကြီးတွေနဲ့ရှမ်းတမ်းပစ်ခတ်မှုတွေလုပ်ခဲ့တယ်လို့မြေပြင်သတင်းရှင်းပြတွေထံကသိရှိရပါတယ်။ဇွန်လ16ရက်ညပိုင်းမှာစစ်ကောင်စီတပ်တွေကဟောင်းဝေစာရီနဲ့အဝေးကနေတုံးလုံးဆက်တိုက်ပစ်ခတ်ခဲ့တာဖြစ်ပြီးမကြာခဏဆိုသလိုလက်နက်ကြီးပစ်ခတ်မှုတွေရှိခဲ့တယ်လို့သိရှိရပါတယ်။ အောင်စီရစစ်ကြောင်းလိုနာမည်ပေးထားတဲ့အာနာသိန်းစစ်ကောင်စီတပ်ကမြောက်ရီကိုတပ်ဖို့စူးစမ်းနေတာပါ။တင်ငန်းကြီးနောက်အထိတောင်မတိုးနိုင်သေးပါဘူး။ရှေ့ဆက်တိုးနိုင်တာကအဝေးကနေလက်နက်ကြီးနဲ့ပစ်တာ။ဒရုန်းအသုံးပြုပြီးပုံသီးချတာတွေမကြာခဏလုပ်နေတယ်လို့မြေပြင်တော်လှန်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါရယ်။ဇွန်လ16ရက်ညပိုင်းမှာစစ်ကောင်စီတပ်တွေကနေဟောင်းဝေစာရီနဲ့အဝေးကနေဇက်တိုက်
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
Kenyan Pinne, Miauri Nu. Kenyan Pinne, Miauri, and Niga, Cogri, Miauri, Lahan Bako, Sekong Siga, Tawipi Lenetti, the nation, then pick her care up your party. Anna Ding Sitaha. Aunzia sits down a minute, Nangano, since sitting Yipi, Donna, Don Jota Shalgani, Miauri go, Japo, Nilan Bounce on it, Josani up your party, Tabime, Tala the Mia, Sekong Sitatri, Pian Pin the Adalu, Aunzia sits down my palare, sit out the Chule, Lamari, Trapi Nira Shirelu, Bibin the Ringim Yitri Tangani, Tishiavari. Miauri go great Lahan Bako, Sekong Siga, Tawipi Lenetti, the nation, then pick her out, Tishiavari.